လိုင်မြို့နယ်လိုင်သီရိအိမ်ယာမှာဖြစ်ပွားခဲ့တဲ့တုံးလောင်းပြိုင်လူတက်မှုကအဓိကတန်တရားရှိသူကို၃နာရီအတွင်းဖမ်းဆီးဖော်ထုတ်နိုင်ခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကဒီကနေ့နိုဝင်ဘာလ16ရက်နေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။လဆောင်ငွေတိုးတောင်းရာကနေခိုက်ရန်ဖြစ်ပွားရင်းလူတက်မှုဖြစ်ပွားခဲ့တယ်လို့ရဲမှတ်တမ်းမှာဖော်ပြထားပါတယ်။အစောပိုင်းကတန်တရားရှိသူဇွန်းလင်းထက်ဆိုသူကိုဖမ်းဆီးစစ်ဆေးရမှာသူကပြစ်မှုကျွလွန်ကြောင်းထွက်ဆိုခဲ့တာပါ။နိုဝင်ဘာလ15ရက်နေ့ညပိုင်းကလှိုင်မြို့နယ်ကိုရက်ကွက်လှိုင်သီရိအိမ်ယာတိုက်တုံးရှိအခန်းတစ်ခန်းမှာအပုံနှံ့ထွက်နေတဲ့အဝါရောင်အရည်တွေကျဆင်းနေတာတွေ့ရှိရတဲ့အတွက်စုံစမ်းရာကနေတုံးလောင်းပြိုင်လူတက်မှုကိုတွေ့ရှိခဲ့တာဖြစ်ပါတယ်။နေရင်တွင်းမှာမက်ကီတီလိုင်းအသက်40နှစ်တမိဖြစ်သူမတ်တာယာထွန်းအသက်9နှစ်နဲ့အလုတ်သမားဖြစ်သူမတ်အေးမာဦးအသက်25နှစ်တို့တေဆုံးနေခဲ့တာပါ။ဇွဲလင်းထက်ဟာတေဆုံးသူမက်ကီတီလိုင်းအလုတ်လုပ်တဲ့စားတောက်ဆိုင်ကဝန်ထမ်းဖြစ်ပြီးလက်မှာဓာတ်တံရတွေရရှိထားတာသိရှိရာကနေစုံစမ်းဖော်ထုတ်နိုင်ခဲ့တာဖြစ်ပါတယ်။ဇွဲလင်းထက်ရဲ့ရဲစခန်းထွက်ဆိုချက်တွေမှာတော့သူဟာနိုဝင်ဘာလ9ရက်နေ့နနက်စောစောမှာစိုင်းမန်နေဂျာဖြစ်သူမက်ကီတီလှိုင်နေအိမ်တိုက်ခန်းကိုရောက်ရှိလာခဲ့ပြီးလဆောင်ငွေတိုးပေးဖို့ကိစ္စပြောဆိုရာကတယောက်တစ်ခွန်းစကားများခဲ့ကြပြီးခိုက်ရန်ဖြစ်ပွားခဲ့တဲ့အကြောင်းမက်ကီတီလှိုင်ကအိမ်ခန်းအတွင်းကတဦးဂျုံကိုယူပြီးထိုးမယ်ပြုတ်လုတဲ့အတွက်ဓာတ်ကိုလူယူကမက်ကီတီလှိုင်ကိုထိုးခဲ့တယ်လို့ထွက်ဆိုခဲ့ပါတယ်။ဒါပြင်မက်အီမာဦးကိုလည်းဓာတ်နဲ့ထိုးခဲ့ပြီးရုံရဲဆန့်ခတ်ဖြစ်နေတဲ့အချိန်မှာမက်ကီတီလိုင်ရဲ့တမိဖြစ်သူအသက်9နှစ်အရွယ်မတ်တာယာထွန်းကိုလည်းဓာတ်နဲ့ထပ်မံထိုးခဲ့ရလဲကျသွားခဲ့တဲ့အကြောင်းမတ်တာယာထွန်းဟာမတည်ဆုံးသေးတဲ့အတွက်နေအိမ်မိဖို့ကြောင့်ကအသားခုပ်စတီးတာကိုယူပြီးသူမရဲ့ဥကောင်းကိုထပ်မံခုတ်ခဲ့ပြီးတည်ဆုံးသွားခဲ့ကြောင်းထွက်ဆိုခဲ့ပါတယ်။ဇွဲလင်းထက်ဟာငွေကျပ်၄သိန်းနဲ့ရွှေတယ်ပစ္စည်းတွေ laptop လက်ကင်တယ်လီဖုန်းတွေအပြင်ကားတော့ယူပြီးနေအိမ်တကားကိုအပြင်ကတော့ခတ်ခဲ့တဲ့အကြောင်းအဲ့ဒီနောက်မှာတော့အောက်ထက်ကိုပြန်ဆင်းလာပြီးမက်ကီတီလိုင်ရဲ့ကားကိုမောင်းနှင်ထွက်ပြေးခဲ့ကြောင်းထွက်ဆိုခဲ့တယ်လို့ဖော်ပြထားပါတယ်ကျွန်တော်တောင်းလို့ပါ